كان يوصل اوصي بيبينا بلماتي Yeah.
ကိုထုံးလင်းပြတ်တာနေတော့မြမယူကလက်ဝေးပြန်ပေးကြည့်ကိုယူစပို့မှကူညီပံ့ပိုးပေးထားပါတယ်။ဘူလူမြအောက်စင်ပေးမယ်။ကဲမ။သုံးကြည့်မြတတရားကြီးဝမ်းလဲမနေရာယူတာ။အသိပြင်းတတရားကြီးလို့မယ်။ Oh, thank you.
ตามมาเลยโอเคจนเราสะดอดาจีชิงแดงใจตะมิ่นเนี่ย 50
ဖြစ်ဆွဲရှင်ပြန်ပြီးမှသာဇလုံးတအကြီးပြီးဆုံးမှာဖြစ်ပါလေခင်ဗျာโอเคနမင်းနဲ့အနာယူအားမွေးမှာဖြစ်ပါလေချင်းမင်းအောင်ရေနမင်းနဲ့အချက်ရတော့သဘောပြူတဲ့ဂျာအင်းသူဘောဗျာသဘောပြူတဲ့ဂျာအင်းသူ ကျွန်တော်တို့အနီတောက်ကဇွဲလင်းအောင်ရွှေကုတ်ကိုနီတောက်နဲ့ဒိုးလင်းအပြူအောင်သွေးသွေးတို့ပွဲမှာစတုတ္ထချီတမင်းနဲ့50စက္ကန့်ရောက်မှာပဲကျွန်တော်တို့အနီတောက်ကဇွဲလင်းအောင်ရွှေကုတ်ကိုကကျွန်တော်တို့ဆက်လက်ရှင်ပြန်လို့မနိုင်တော့တဲ့အတွက်ဒီပွဲစဉ်မှာတော့ဒိုးလင်းအပြူအောင်သွေးသွေးအနိုင်ရရှိကြောင်းတင်ညာပါလေခင်ဗျာ โอเค 4 จีเมียวมาอโชคพี่ทัวร์จีนဖြစ်ပါလေ